ဟယ်လိုကိုရမမိုးလေးတွေဝင်းနဲ့လာစားတွေစူးစမ်းပြီးရွှေဝဲခြင်းတဲ့ညီမလေးတွေအတွက်မိမိတို့ရဲ့ဇွဲတဲ့ရွှေဆိုင်မှာ၃သိန်းဝန်းကျင်အနီးစားရတဲ့ပို့ပွားနဲ့အယောင်တက်တဲ့ငကက်လာလာလေးရှိရနော်။ကဲအလဲမှာကျဲလေးနဲ့ဒီအသေးပုံငကက်လေးကတော့မြန်မာငွေကျပ်၃သိန်းဝန်းကျင်ချက်ရှိပါတယ်ရှင်။ကတိကကောင်းစီတဲ့တိရွက်ပုံနဲ့ကလေးကတော့မြန်မာငွေကျပ်သူလေးကလည်း၃သိန်းဝန်းကျင်ချက်ပဲချက်သင့်ပါမယ်ရှင်။ဒီပိုလာဝဝဲနဲ့ကလေးရောနော်အထင်းမှာ I love you ဆိုတဲ့စလုံးလေးပါတယ်ဒီနဲ့ကလေးကတော့မြန်မာငွေ၃သိန်း၂000ဝန်းကျင်ချက်ချက်သင့်ပါတယ်ရှင်။ကဲဒီကျဲပုံစံနဲ့ကလေးကတော့မြန်မာငွေကျပ်၃သိန်း၇000ဝန်းကျင်ချက်ချက်သင့်ပါမယ်ရှင်။ဇန်လာရယ်နော်သူရဲ့အလဲမှာငချင်းကွက်လေးတွေကနောက်ထပ်ဒီလိုမျိုးအဝိုင်းပေါ့နော်ဒီအဝိုင်းပုံစံနဲ့ကလေးကလည်းမြန်မာငွေကျပ်၄သိန်း၂000ဝန်းကျင်ချက်ချက်သင့်ပါမယ်ရှင်။ကဲရောက်ကြလေးလေဝလို့ရတယ်တဖက်နှက်ကနေလည်းဝလို့ရတယ်အပေါ်ပေါက်လည်းဝလို့ရတယ်ဒီနှက်ကလေးကတော့မြန်မာငွေချက်2သိန်း2000ဝန်းကျင်ချက်ပဲစသစ်ပါမယ်ရှင်ဒီအစားတော့နှက်ကလေးကလည်းမင်းခုနပြောသလိုမျိုးပဲသူကအပေါ်ပေါက်လေးလည်းဝလို့ရတယ်တဖက်ထက်လည်းဝလို့ရတယ်မြန်မာငွေချက်ကတော့3သိန်း4000ဝန်းကျင်ချက်စသစ်ပါမယ်ဒီအချွန်ပေါ့နော်ဒီတတိကံပေါ်နှက်ကလေးကလည်းမြန်မာငွေချက်3သိန်း1000ဝန်းကျင်ချက်စသစ်ပါမယ်ရှင်ကဲဒီချန်နယ်နှက်ကလေးကတော့မြန်မာငွေချက်3သိန်း36000ဝန်းကျင်ချက်စသစ်ပါမယ်ရှင်ဒီကူချီနဂတ်လေးကလည်းမြန်မာငွေကျပ်၄သိန်း၃000ဝန်းကျင်ပဲစသစ်ပါမယ်ရှင်။ကဲဒီဒီဇိုင်းလေးတွေကိုချက်နဲ့တက်တက်ဆိုလို့ရှိရင်တော့မိမိတို့ရဲ့နိုင်ငံတော်ဆက်တဲ့ရှိရာဆိုင်ကလေးကိုလည်းဝယ်ယူအပ်ပေးလို့ရပါပြီရှင်။